ကျွန်တော်နှစ်အောင်လောက်ပါပြီးတော့ဒီဇက်ကားထဲမှာစံညွှန်းရဇက်ကောင်ရကျွန်တော်တို့စီးမြောပြီးတော့ပဲအဲကျွန်တော်တို့ကောင်းဆုံးကျူးဇက်ခဲ့တာပါအဲ့ပုံမှာလည်းကျွန်တော်တို့နှစ်အောင်လုံးကိုချစ်ပြီးတော့ချစ်ပေးရတယ်ဆိုတဲ့ကျေးဇူးများကြီးတင်ပါတယ်ခင်ဗျာဟုတ်ကဲ့ကိုလင်းပြောသလိုပဲဗောနော်ခုနကကျွန်တော်တို့ဒီနေမင်းတဲ့နယ်ဝေလင်းဖြစ်ပဲကျွန်တော်တို့ကဇက်ကောင်ရအများကြီးကြိုးစား
မလို့ဆက်ဆက်လည်းမရှိတော့ပါဘူးဇက်ကားထဲမှာလည်းတကယ်ညီကိုလိုတန်ရောစင်နဲ့ရိုက်ခဲ့ရတဲ့အခန်းတွေလည်းရှိတယ်ပေါ့နော်ကျွန်တော်ရဲ့အခက်ခဲလည်းသူကတကယ်ကူညီပေးခြင်းနဲ့ကူညီပေးတဲ့ကားဆိုတာကျွန်တော်လည်းမေတ္တာငတ်နေလို့ကြာအထူးကျေးဇူးတောင်းပါအဲ့ဒါဟိုဆက်မေတ္တာငတ်တာကျွန်တော်လေငါလည်းငတ်တယ်ငါငတ်လားအဲ့လိုပေါ့နော်ဆက်ဆက်မလို့ဆက်ဆက်မလို့တကယ်ဇက်ကောင်တိုင်းပဲလို့စီမြောက်ရတဲ့ခါမှာအရင်ပို့တော့ဘာဖြစ်လို့ခန်းစားရတယ်နော်ကျေးဇူးများရှိတင်ပါတယ်ဘာပြောဒီဇက်ဒီဇကားတဲ့ဇက်ကောင်ကြီးကကျွန်တော်တို့နှစ်ယောက်ကိုဟိုချစ်ပေးရတန်ရောက်နေရှိပေးရအားပေးပေးတာကျေးဇူးများကြီးတင်ပါတယ်လို့ပြောတယ်ကျွန်တော်ကိုလင်းပြောသလိုပါပဲကျွန်တော်နှစ်ယောက်လုံးကဘာပြောဒီဇကားထဲမှာဇက်ညွန်ကြီးကဇက်ကောင်ကြီးကကျွန်တော်စီမြောက်ပြီးတော့ပဲအဲကျွန်တော်တို့ကောင်းဆုံးကျူးစားခဲ့တာပါကျူးစားခဲ့တာပါအဲ့ဒီပုံမှာလည်းကျွန်တော်တို့နှစ်ယောက်လုံးကိုချစ်ပြီးတော့ချစ်ပေးရဆိုတော့ကျေးဇူးများကြီးတင်ပါတယ်ဟုတ်ကဲ့ကိုလင်းပြောသလိုပဲပေါ့နော်ခုနကကျွန်တော်တို့ဒီနေမင်းတဲ့ဝေလင်းဖြစ်ပဲကျွန်တော်တို့ကဇက်ကောင်ကြီးအများကြီးကြိုးစားပြီးတော့ဒါအကောင်းဆုံးရသားကြီးပေးခဲ့တာပါအဲ့တော့ချစ်ပေးကြပါပဲကျေးဇူးများကြီးတင်ပါတယ်ဟုတ်ဇက်ကားကာရက်တာအတွက်ကတော့ဇက်ကားကာရက်တာကတော့ဟိုအများကြီးညိုးတော့တခြားဖတ်တာပေါ့နော်တခြားဖတ်ပြီးတော့ကျွန်တော်တို့ဒီသူ့ရဲ့ဇက်ကောင်ရဲ့စိတ်နေသဘောထားပြီးတော့သူ့ရဲ့လှုပ်ရှားမှုအတွေးခေါ်သူ့ရဲ့အပိုင်းနေလှုပ်ဆောင်ချက်တွေကိုတော့တခြားလေးဒီချာလေးတွေးတော်ပြီးမှအဲ့ဇက်ကောင်ကဘယ်လိုကာရိုက်တာလဲဆိုတော့ဟိုဒီချာဖက်ပြီးမှရိုက်ခဲ့တာသိခဲ့ရပါတယ်။ဟိုအရင်ဆုံးကျွန်တော်အနေနဲ့ကတော့ character ဟိုဘယ်လောက်စိတ်နှစ်ပြီးတော့တသားလေးလုံးနိုင်လဲပေါ့နော်။အဲ့ရနဲ့ပတ်သက်ပြီးကျွန်တော်အများကြီးပြင်ဆင်ခဲ့ပါတယ်။ဟိုကျွန်တော်အပြင်မှာစကားပြောတာလည်းမြန်တယ်ပြီးတော့တက်တက်ကြွကြွနဲ့အရန်ခင်ဝါးရည်ဆိုတော်တော်စတာပေါ့နော်။အဲ့လို character ပြီးမဟုတ်ပဲအဲ့နဲ့ပြောင်းမြန်စိတ်ဝေဒနာရှင်လို့ပြောရမှာပေါ့အဲ့လိုမျိုးပုံမှန်မဟုတ်တဲ့ကောင်လေးတယောက် character အနေနဲ့ဆိုတော့အဲ့ဒါအတွက်တော့ကျွန်တော်အများကြီးပြင်ဆင်ပြီးကြိုးစားခဲ့ရပါတယ်။ဇကားထဲမှာတော့ရှက်တာပေါ့။ရှက်တဲ့စင်းလေးတော့ရှိတယ်ပေါ့နော်။ဟုတ်။ကျန်တဲ့အကြည့်တွေကတော့ကျွန်တော်မရှက်ပါဘူး။ဘာလို့ဆိုတော့ဟုတ်တယ်ဟုတ်တယ်။ဒါကျွန်တော်ရဲ့ဟိုလေပါရမီဖြည့်ပတ်လို့ကျွန်တော်တွေးလိုက်တာပေါ့။ရှက်စရာလည်းမလိုဘူး။ရှက်စရာလည်းမရှိတော့ပါဘူး။ဟုတ်တော့ဇကားထဲမှာလည်းတကယ်ညီကိုလိုတန်ရောစင်နဲ့ရိုက်ခဲ့ရတဲ့အခန်းတွေလည်းရှိတယ်ပေါ့နော်။ကျွန်တော်ရဲ့အခက်ခဲလည်းသူကတကယ်ကူညီပေးခြင်းနဲ့ကူညီပေးတဲ့ကားဆိုတာကျွန်တော်လည်းမေတ္တာငတ်နေလို့ကြာအထူးကျေးဇူးတောင်းပါအဲ့ဒါဟိုဆက်မေတ္တာငတ်တာကျွန်တော်လေငါလည်းငတ်တယ်ငါငတ်လားအဲ့လိုပေါ့နော်ဆက်ဆက်မလို့ဆက်ဆက်မလို့တကယ်ဇက်ကောင်တိုင်းပဲလို့စီမြောက်ရတဲ့ခါမှာအရင်ပို့တော့ဘာဖြစ်လို့ခန်းစားရတယ်နော်ဟုတ်အသက်ဝင်အောင်ကခုနကျွန်တော်ပြောသလိုဟိုကျွန်တော်တို့ကာရက်တာဝင်အောင်ပဲကြိုးစားတာပေါ့နော်ကာရက်တာတွေကလုံးဝဝင်သွားပြီးအပြင်ကကျွန်တော်တို့ရဲ့တကယ်ဘဝတွေကိုမေ့သွားတဲ့ချိန်ကျရင်ကျွန်တော်တို့အဲအကြည့်ရပါလို့အသက်ဝင်သွားတာပါဟုတ်အဲ့လိုမျိုးကြိုးစားခဲ့တာပါရကူကြီးကလာမှလည်းကျွန်တော်တို့အပြင်ကျွန်တော်ဖုံးနေလေးခံဆိုတာကိုမိထားတယ်သူလည်းစီတူရဲလို့ဆိုတာမိထားတယ်ဒီကာရိုက်တာမှာရောဝေလင်းဒီတဲ့အဲ့နှစ်ခုကိုပဲမနမိုးလေးနဲ့ဒီစိတ်ပဲညအိတ်လည်းဒီစိတ်ပဲခမင်းစားတဲ့ဒီစိတ်ပဲအဲ့လိုကာရိုက်တာကိုဝင်ပြီးတော့ရိုက်တလခွဲတိတိဇက်တက်ရိုက်တဲ့အတွက်ကျွန်တော်တို့မှအရင်အခက်ခဲလာခွဲကြိုက်ဆုံးဇက်ဝင်ကံကိုပါကြိုက်လေမိပါလေကျွန်တော်အကြိုက်ဆုံးဇက်ဝင်ကံနေရာကျွန်တော်တို့နှစ်ယောက်တယောက်နဲ့တယောက်ပြန်လည်နှစ်သိမ့်ပြီးတဲ့ခန်းနေပေါ့မသူခံစားနေရတဲ့အချိန်ကျွန်တော်လိုက်ခံစားရတယ်အဲ့မဲ့ကျွန်တော်ခန်းစားရတဲ့ဟာကိုကျွန်တော်ဇက်ကောင်ကနေမင်းတက်ကအဲ့လိုထုတ်ပြတဲ့လူမျိုးမဟုတ်ဘူးဆိုတော့အဲ့အခန်းပေါ့နော်ကိုယ်စိတ်ထဲမှာလည်းသူခန်းစားသလိုခန်းစားနေရတယ်ဒါပေမဲ့လည်းသူမသိအောင်ခန်းစားနေတဲ့သူ့ကိုနှစ်သိမ့်ပေးတဲ့ခန်းပေါ့ပြီးတော့တခါသူကပြန်ပြီးနှစ်သိမ့်တဲ့အချိန်မှာပြောရှင်းကြရရှင်ကျွန်တော်ကဘာတူတူခေါ်သွားပြီးပါဆိုတဲ့ခန်းပေါ့နော်အဲ့ခန်းနေရာတော့ကျွန်တော်တကယ်ကျွန်တော်တို့ဟုတ်တယ်ခန်းစားရတဲ့ခန်းလေးပေါ့ကျွန်တော်အကြိုက်ဆုံးခန်းနေရတော့အဓိကကျွန်တော်ကာရိုက်တာကသူနဲ့ပဲအဓိကထိတွေ့ခွင့်ရတာတခြားသူနဲ့ထိတွေ့ခွင့်မရတော့သူနဲ့အတူတူအဲသွားနေကျွန်တော်စားနေတာစားနေကျွန်တော်သွားနေတာလိုက်ဖို့နေရတော့ကျွန်တော်ပျော်တယ်အဲ့ခန်းရတော့အကြိုက်ဆုံးနေပဲပြီးနှစ်ယောက်သားလိုက်နေခန်းတယ်လိုက်နေခန်းတယ်လိုက်နေခန်းကျွန်တော်စိတ်ကိုလည်းသူလိုလိုက်ရတယ်သူစိတ်ကိုလည်းကျွန်တော်လိုလိုက်ပေးရတဲ့ခန်းလေးတွေပြီးတော့နှစ်ယောက်သားတကယ်ပြောတာဒီနောက်တာနှစ်ယောက်သားရဲ့ခံစားချက်တွေကိုတော့တကယ်ရင်ဖွင့်ပြီးတော့ပြောရတဲ့ဒီဖြစ်တဲ့အခန်းတွေရှိရပြအဲ့ဒီအခန်းတွေဆိုလည်းတကယ်အခုပြန်တွေးတော့အဲ့လိုပြန်ခံစားလို့ရတယ်။ဒါက
အဓိကတော့ကြားမမခွဲပဲနဲ့ကြားမမခွဲပဲနဲ့ကျွန်တော်တို့ဒီဇာကားထဲမှာလည်းယောက်ျားချင်းချင်းယောက်ျားချင်းချင်းဆိုတာတော့ဒီကိုတန်ရောစင်ချင်းချင်းအဲ့လိုမျိုးပြောရင်ပြောခက်ခဲဖြစ်တာတွေပူညီပေးတဲ့မေတ္တာရှိတဲ့တန်ရောစင်ရှိတာကိုကျွန်တော်ကဟိုတေချာလေး focus ထားပြီးတော့ရိုက်ပြနိုင်ခဲ့လို့ပဲဒါအကုန်လုံးရဲ့အားပေးချစ်ခင်ထောက်ခံမှုရရှိရလို့ခေါ်ပါတယ်ဒီအပြင်ကျွန်တော်ညီကျွန်တော်မောင်နှမတွေအကုန်လုံးပါပြီးတော့ LGBT အတိုင်းဝိုင်းကဒီကိုအားလုံးရောအကုန်လုံးပေါ်လာတယ်ကျွန်တော်ဒီကားလေးကိုဟို code review ပေးပြီးတော့ပါတယ်ပြီးတော့အားပေးကြတယ်ဆိုတာကြာကျွန်တော်တို့ကျေးဇူးအများကြီးတင်ပါတယ်အားလုံးချစ်ချင်းမြတ်တော်လည်းတကယ်ခံစားရပါတယ်ခင်ဗျာပြီးတော့ဒီလာလေးကလည်း private color လေးဖြစ်တယ်ဗျာနော်သူကြီးကလာလေးမှာပါပြောဒီကားလေးကိုအားပေးရအတွက်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာကျွန်တော်ထင်တာတော့ဒါကျွန်တော်တို့ချစ်ချင်းမြတ်တာကိုပြတာပေါ့နော်ချစ်ချင်းမြတ်တာဆိုတာအသာထီရမှာတွေ့ရမှာဒီလိုမျိုးမဟုတ်ပဲနဲ့ထီတွေ့ကြိုင်တယ်လို့မရပဲနဲ့လေချစ်လို့ရတယ်ပေါ့လူတယောက်အဓိကကျွန်တော်တို့အဲ့ချစ်ချင်းမြတ်တာကိုပြသနိုင်ခဲ့တဲ့အတွက်အကောင်းဆုံးပြနိုင်ခဲ့တဲ့အတွက်ဒါကိုလက်ခံပေးကြရတယ် appreciate လုပ်ပေးကြရလို့မြင်ပါတယ်ပေါ့အဲ့တော့ကျေးဇူးအများကြီးတင်ပါတယ်ရှိမှာပါရှိမှာပါကျွန်တော်တို့ဒီလူအများကြီးမဟုတ်တော့ရှိလို့ရှိမှာတရားဘောက်ကိုရှိမှာပါအခြေတစ်ခုကိုတို့ကမထီရမကန်ရပဲသူတို့ချစ်တဲ့သူတွေကပျော်ရွှင်နေရတယ်ဒီတရားဘောက်ခံစားချက်နဲ့ရှိမှာလို့အများကြီးရှိပါတယ်တရားဘောက်ရှိပါတယ်ရှိပါတရားဘောက်ရှိပါတယ်